မနေ့တိုင်းတမိုးရရေးတောင်းရင်ဘိုက်ခေါက်ကလေးအလိုလိုအေးပြောချသွားမယ်လို့ယုံရီတော့လားဒါဆိုရင်တော့တင်လိန်ညာခံနေရပါပြီကျွန်တော်တို့မြန်မာလူမျိုးတွေကြမှာအချင်းကအစီကိုချေးဖြတ်တယ်ဆိုတဲ့အယူဆရှိပါတယ်ဒါပေမဲ့ဆေးပညာအရတမရာရီမှာအစီကိုဓာတ်ရိုက်လောင်ကျွမ်းစေတဲ့အစွမ်းသက်တည်မရှိပါဘူးတမရာရီကဘိုက်သေးကအစီခဲတွေကိုမော်အကတ်နဲ့ဖြော်ချလိုက်မှာမဟုတ်ပါဘူးဒါဆိုဘာလို့တမရာရီတောက်ရင်ဝိတ်ကြတယ်လို့ပြောကြတာလဲအကြောင်းရင်းက၃ချက်ရှိပါတယ်တမရာရီကကယ်လိုရီအရန်နည်းလို့အချိုရည်တွေအစားထိုးတောက်ရင်ကယ်လိုရီလျော့သွားမယ်။နှစ်ရေဓာတ်ပြီးဝနေတဲ့အတွက်အစာခဏခဏစားတာကိုတက်တာစေတယ်။သုံးတမရာသီမှာပါတဲ့ပိုလီဖီနော်တွေကဇီဝကမဖြစ်စဉ်ကိုအထောက်အကူပြုလို့ဝိတ်မတက်အောင်ကာကွယ်ပေးနိုင်ပါတယ်။ဒါပေမဲ့သတိထားရမှာကတမရာရီကိုအလွန်အကျွံတောက်ရင်အက်ဆစ်ဓာတ်ကြောင့်တွားကြွေလွာတွေပျက်စီးတာရင်းပူးတာတွေဖြစ်တတ်ပါတယ်။ဒါကြောင့်တောက်ပြီးရင်ပလူချင်းပေးပါ။ဘိုက်ခောက်တကယ်ကြချင်ရင်တော့တမရာရီတောက်ယူနေမရပဲအစားအသောက်ထိန်းတာနဲ့လေးကျင်ခန်းလုပ်တာကိုပါတွဲလို့မှဖြစ်မှာပါကျမ်းမာရေးနဲ့ပတ်သက်တဲ့ဗဟုသုတတွေကိုသိဖို့အတွက်အာရောချန်ကို follow လုပ်ထားဖို့မမိတ်နဲ့အောင်နော်